ချစ်ခင်လေးစာပါတော့မိဘဗီဒီယိုညီကောင်မမများအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါလိမ့်ရှင်မိဘဗီဒီယိုများရှင်ကျမတို့အပ်တူဒိတ်ချန်နယ်ရဲ့အပတ်စဉ်ထုတ်လွှင့်တင်ဆက်ပေးနေကြဖြစ်တဲ့အလောက်ကန်ခွင့်လန်းစီစဉ်အားနေပြီးတော့တင်ဆက်ပေးတော့မှာပဲဖြစ်ပါရဲ့ရှင်ဒီစီစဉ်အားဆိုရင်တော့အလောက်ကန်ရှာဖွေနေတဲ့မိဘဗီဒီယိုများနဲ့လုပ်ငန်းရှင်များအနေနဲ့မိမိတို့ရဲ့လုပ်
ဒီတစ်ပတ်ရဲ့အလောက်ကန်ခွင့်လန်းစီစဉ်ရနေပြီးတော့ခေါ်ယူထားတဲ့လုပ်ငန်းနေရာတွေကတော့မိုဘိုင်းအင်မေ့ချ်၊မိုဘိုင်းဖုန်းအက်ဆက်ဆရီ၊ဒစ်စတရီဘျူရှင်ဂရုပ်တွေ၊အကောင့်တက်အမျိုးသမီးနှစ်ဦး၊ဂျူနီယာကက်ရှာအမျိုးသမီးနှစ်ဦး၊အက်ဆစ်တန့်စတိုကီပါအမျိုးသမီးလေးဦး၊စေးဆပ်မားကတ်တင်းစတက်အမျိုးသားအမျိုးသမီးငါးဦးနဲ့ဒီလီဗရီမန်အမျိုးသားငါးဦးတို့ကိုခေါ်ယ
ပါမယ်။ SSCI Level 1 2အောင်မြင်ပြီးသူဖြစ်ရပါမယ်။အကောင့်လုပ်ငန်းနဲ့ပတ်သက်သောလုပ်ငန်းအတွေ့အကြုံအနည်းဆုံး2နှစ်ရှိရပါမယ်။နှစ်ချုပ်လကြုပ်စီရင်များလုပ်ကိုင်နိုင်ရပါမယ်။ကွန်ပျူတာအစ်စဲကျွမ်းကျင်ရပါမယ်ရှင်။ Junior Cashier အမျိုးသမီးနှစ်ဦးအတွက်လိုအပ်တဲ့ရည်ချင်တွေကတော့ဘွဲ့ရရှိပြီးသူဖြစ်ရပါမယ်။ကျရှာနဲ့ပတ်သက်သောလုပ်ငန်းအတွေ့အကြုံအနည်းငယ်ရှိရပါမယ်။ကွန်ပျူတာကျွမ်းကျင်ရပါမယ်။ကွန်ပျူတာနဲ့ပေါ့ချာစီရင်များကိုဖြတ်နိုင်ရပါမယ်။ Assistant Storekeeper အမျိုးသမီးလေးဦးအတွက်လိုအပ်တဲ့အခြေအနေတွေကတော့ Store နဲ့ပတ်သက်သောအတွေ့အကြုံရှိရပါမယ်။ Legal စာအုပ်နဲ့စာရင်းများကိုကင်နိုင်ရပါမယ်။ Mobile နဲ့ပတ်သက်သောအတွေ့အကြုံရှိသောသူများကိုဦးစားပေးပါမယ်။Sales and Marketing Staff အမျိုးသားအမျိုးသမီး၅ဦးအတွက်လိုအပ်တဲ့အခြေအနေတွေကတော့စေတန်းအောင်မြင်ပြီးသူဖြစ်ရပါမယ်။ဘွဲ့ရဦးစားပေးပါမယ်။ကျမ်းမာရေးကောင်းမွန်ပြီးနေသွားလာနိုင်သူဖြစ်ရပါမယ်။အသက်20မှ25နှစ်အတွင်းဖြစ်ရပါမယ်ရှင်။အများနဲ့ပူပေါင်းဆောင်ရွက်နိုင်ရပါမယ်။လစာနဲ့ကော်မရှင်ခန်းစား권ရှိပါတယ်။ Delivery Man အမျိုးသား9ဦးအတွက်လွှတ်တဲ့အခြေအနေတွေကတော့ရန်ကုန်မြို့အတွင်းကျန်းကျင်စွာသွားလာနိုင်ရပါမယ်။ Delivery လုပ်ငန်းအတွေ့အကြုံရှိသူကိုဦးစားပေးပါမယ်။ဖြတ်လက်တွက်ကြပြီးလျှင်မြန်စွာအလုပ်လုပ်နိုင်သူကိုဦးစားပေးပါမယ်။အချက်ပါရရူးများအတွက်ရှောက်ထားလိုသူများအနေနဲ့ကိုရီးယားစွင့်အချင်းလွယ်သောဆက်ရွက်စာရများနဲ့အတူ2014ခုနှစ်အောက်တိုဘာလ30ရက်နေ့နောက်ဆုံးထားပြီးရုံးထိန်အတွင်းကိုလာရောက်ရှောက်ထားနိုင်ပါတယ်။ဆက်သွယ်လို့ရမယ့်လိပ်စာကတော့အမှတ်39လမ်း90မင်္ဂလာတောင်ညွန့်မြို့နယ်တင်ဘူးစာရိုက်မှတ်တိုင်ပဲဖြစ်ပါတယ်။ဆက်သွယ်လို့ရမယ့်ဖုန်းနံပါတ်တွေကတော့31 249 253 39 259 0003ပဲဖြစ်ပါတယ်ရှင်။Happy Pest Control and Predecide ကခေါ်ယူထားတဲ့လုပ်ငန်းနေရာတွေကတော့မန်နေဂျာအမျိုးသား2ဦး၊ရုံးဝန်ထမ်းအမျိုးသားမျိုးသမီး2ဦး၊အထွေထွေဝန်ထမ်းအမျိုးသား10ဦးနဲ့ရှင်ပေါင်းကျွမ်းကျင်အမျိုးသား2ဦးတို့ကိုခေါ်ယူထားပါတယ်ရှင်။မန်နေဂျာအမျိုးသား2ဦးအတွက်လွှတ်တဲ့ရည်ချင်းတွေကတော့အသက်30မှ50နှစ်အတွင်းဖြစ်ရပါမယ်။တက္ကသိုလ်တစ်ခုခုမှဖွဲ့ရရှိပြီးသူဖြစ်ရပါမယ်။အုပ်ချုပ်ရေးနဲ့စီမံခန့်ခွဲမှုအတွေ့အကြုံအနည်းဆုံး3နှစ်ရှိရပါမယ်။ရုံးဝန်ထမ်းအမျိုးသားမျိုးသမီး2ဦးအတွက်လိုအပ်တဲ့ရည်ချင်းတွေကတော့အသက်20မှ30အတွင်းဖြစ်ရပါမယ်။ကွန်ပျူတာဝတ်အစ်စဲကျွမ်းကျင်စွာသုံးနိုင်ရပါမယ်။တက္ကသိုလ်တစ်ခုခုမှဖွဲ့ရရှိပြီးသူဖြစ်ရပါမယ်။လုပ်ငန်းတွေ့ကြုံအနည်းဆုံး2နှစ်ရှိရပါမယ်ရှင်။အထွေထွေဝန်ထမ်းအမျိုးသား10ဦးအတွက်လိုအပ်တဲ့ရည်ချင်းတွေကတော့အသက်20နှစ်မှ35နှစ်အတွင်းဖြစ်ရပါမယ်။အခြေခံပညာအလေးတန်းအဆင့်ရှိရပါမယ်။ကျန်းမာရေးကောင်းမွန်ပြီးတက်လွတ်တကြသူဖြစ်ရပါမယ်။အဆောင်ပေးပါမယ်။ရှင်ပေါင်းကျွမ်းကျင်အမျိုးသား2ဦးအတွက်လိုအပ်တဲ့ရည်ချင်းတွေကတော့အသက်25နှစ်မှ40နှစ်အတွင်းဖြစ်ရပါမယ်။အခြေခံပညာအထက်တန်းဆင့်ရှိရပါမယ်။လုပ်ငန်းတွေ့ကြုံအနည်းဆုံး2နှစ်ရှိရပါမယ်ရှင်။အချက်ပါရာထူးတွေအတွက်ရှောက်ထားလိုသူများအနေနဲ့ကိုယ်ရည်ရစွင့်အချင်း၊လိုင်စင်တပုံတပုံ၊ပညာရည်အချင်းထောက်ကန်ဆောင်၊မှတ်ပုံတင်မိတူ၊သကောင်စီရင်မိတူ၊ရေစကန်ထောက်ကန်ဆောင်၊ရက်ကွက်ထောက်ကန်ဆောင်လူသမားမှတ်ပုံတင်မိတူတို့နဲ့အတူ2014ခုနှစ်အောက်တိုဘာလ31ရက်နေ့နောက်ဆုံးထားပြီးလူကိုယ်တိုင်လာရောက်ရှောက်ထားနိုင်မှာပဲဖြစ်ပါရဲ့ရှင်။ဆက်သွယ်လို့ရမယ့်လိပ်စာကတော့အမှတ်45တမ္မာဒိဋ္ဌိလံတောင်ဝင်းမြို့နယ်တောင်ဝင်းဈေးပလီမှတ်တိုင်ကိုဆင်ရမှာပဲ။ဆက်သွယ်လို့ရမယ့်ဖုန်းနံပါတ်ကတော့39 933 2033ပဲဖြစ်ပါရဲ့ရှင်။ Bright Integration Company Limited Construction, Design and Decoration အတွက်ခေါ်ယူထားတဲ့လုပ်ငန်းနေရာတွေကတော့ Site Engineer အမျိုးသားမျိုးသမီး2ဦး Assistant Marketing Manager အမျိုးသားမျိုးသမီး2ဦး Marketing Executive အမျိုးသားမျိုးသမီး2ဦး Office Staff အမျိုးသားမျိုးသမီး2ဦး
programming အမျိုးသားမျိုးသမီးနှစ်ဦးနဲ့ office driver အမျိုးသားနှစ်ဦးတို့ကိုခေါ်ယူထားပါတယ်ရှင်။ site engineer အမျိုးသားမျိုးသမီးနှစ်ဦးအတွက်လွှတ်တဲ့ရည်ချင်းတွေကတော့ BE civil, B-dash civil, AGTI civil ဘွဲ့ရရှိပြီးသူဖြစ်ရပါမယ်။ site လုပ်ငန်းအတွေ့အကြုံအနည်းဆုံး3နှစ်ရှိရပါမယ်။စီမံကိန်းရှိရာနေရာကိုနှိမ့်ညမယွေသွားရောက်တာဝန်ထမ်းဆောင်နိုင်သူဖြစ်ရပါမယ်။အသက်25နှစ်မှ35နှစ်အတွင်းဖြစ်ရပါမယ်။ Assistant Marketing Manager အမျိုးသားမျိုးသမီးတက်ဦးအတွက်လိုအပ်တဲ့အရေးချင်းတွေကတော့ဘွဲ့တစ်ခုခုရရှိပြီးသူဖြစ်ရပါမယ်။ Marketing နဲ့ပတ်သက်တဲ့လုပ်ငန်းတွေ့ကြုံ2နှစ်ရှိရပါမယ်။ Construction Decoration, Interior and Exterior အတွေ့အကြုံရှိသူကိုဦးစားပေးပါမယ်။Marketing Executive အမျိုးသားမျိုးသမီးနှစ်ဦးအတွက်လွှတ်တဲ့အရေးချင်းတွေကတော့ဘွဲ့တစ်ခုခုရရှိထားသူဖြစ်ရပါမယ်။လုပ်ငန်းတွေ့ကြုံအနည်းဆုံးတစ်နှစ်ရှိရပါမယ်။ Construction Decoration, Interior and Exterior အတွေ့အကြုံရှိသူကိုဦးစားပေးပါမယ်။ Office Tech အမျိုးသားမျိုးသမီးတက်ဦးအတွက်လွှတ်တဲ့အရေးချင်းတွေကတော့ဘွဲ့တစ်ခုခုရရှိထားသူဖြစ်ရပါမယ်။ Computer နဲ့စာရင်းပိုင်းကိုကျွမ်းကျင်ရပါမယ်။လုပ်ငန်းတွေ့ကြုံနှစ်နှစ်ရှိရပါမယ်။ရုပ်ရည်ပြည့်ပြစ်ပြီးလူမှုဆက်ဆံရေးကောင်းမွန်ရပါမယ်။Procurement မြို့သားမြို့သမီးနှစ်ဦးအတွက်လွှတ်တဲ့ရည်ချင်းတွေကတော့ဘွဲ့တစ်ခုခုရရှိထားသူဖြစ်ရပါမယ်။ Computer နဲ့စာရင်းပိုင်း Construction ပစ္စည်းအဝယ်ပိုင်းကိုကျွမ်းကျင်ရပါမယ်။လုပ်ငန်းတွေ့ကြုံနှစ်နှစ်ရှိရပါမယ်။အသက်25နှစ်မှ28နှစ်အတွင်းဖြစ်ရပါမယ်။ Office Driver မြို့သားနှစ်ဦးအတွက်လွှတ်တဲ့ရည်ချင်းတွေကတော့အနည်းဆုံး8တန်းအောင်မြင်ရပါမယ်။လုပ်ငန်းတွေ့ကြုံအနည်းဆုံး2နှစ်ရှိရပါမယ်။လုပ်ငန်းလှည့်ချက်အရပိတ်ရများတွင်လည်းအလုပ်ဆင်ပေးနိုင်ရပါမယ်။လမ်းမတော်မျိုးနဲ့နှင့်အနီးတစ်ဝိုက်ဒါမှမဟုတ်တောင်းကလာပါမျိုးအနီးတစ်ဝိုက်ဆိုရင်အဆင်ပြေပါတယ်။အသက်25နှစ်မှ35နှစ်အတွင်းဖြစ်ရပါမယ်ရှင်။အထက်ပါရာထူးများအတွက်ရှောက်ထားလိုသူများအနေနဲ့ကိုရီးယားဆိုရင်ချင်းရက်ွက်ထောက်ခံစာမိတ်တူ၊ရက်စကန်ထောက်ခံစာမိတ်တူ၊သကောက်စင်းမိတ်တူ၊မှတ်ပုံတင်မိတ်တူ၊လေဗာကတ်မိတ်တူ၊ပတ်စပို့တပုံ2ပုံတို့နဲ့အတူ2014ခုနှစ်အောက်တိုဘာလ31ရက်နေ့နောက်ဆုံးထားပြီးလူကိုယ်တိုင်လာရောက်ရှောက်ထားနိုင်မှာပဲဖြစ်ပါရဲ့ရှင်။ဆက်သွယ်လို့ရမယ့်လိပ်စာကတော့အမှတ်849ဒုတိယတပ်ဖိုးချောင်းအောင်ဆန်းလန်းနဲ့အောင်ရတနာလန်းကြောင့်သခင်မြပန်းချံလမ်းမတော်မျိုးနယ်ပင်ဖြစ်ပါရဲ့။ဆက်သွယ်လို့ရမယ့်ဖုန်းနံပါတ်ကတော့09012256 3992331643ပဲဖြစ်ပါရဲ့ရှင်။Master Glory Chemical Limited အတွက်ခေါ်ယူထားတဲ့လုပ်ငန်းနေရာတွေကတော့ Civil Engineer BE ဌာနမဟုတ် AGTI အမျိုးသား2ဦး Sales Executive အမျိုးသား3ဦး Office Tech အမျိုးသမီး2ဦးနဲ့ Driver အမျိုးသား3ဦးတို့ကိုခေါ်ယူထားပါတယ်ရှင်။ Civil Engineer BE ဌာနမဟုတ် AGTI အမျိုးသား2ဦးအတွက်လိုအပ်တဲ့အရေးချင်းတွေကတော့ BE ဌာနမဟုတ် AGTI ဘွဲ့ရရှိပြီးသူဖြစ်ရပါမယ်။အသက်25နှစ်အထက်ရှိရပါမယ်။ဆောက်လုပ်ရေးလုပ်ငန်းလမ်းခင်းခြင်းတမန်ဖို့မြေကြီးလုပ်ငန်းအတွေ့အကြုံရှိပြီးကုမ္ပဏီရဲ့သက်ဆိုင်ရာ project များကိုဦးဆောင်နိုင်ပြီးကျွမ်းကျင်စွာစီမံခန့်ခွဲနိုင်သူဖြစ်ရပါမယ်။စပီးတိုက်နိုင်ရပါမယ်။လုပ်ငန်းလွှတ်ချက်အရနေရာမရွေးတာဝန်ထမ်းဆောင်နိုင်ရပါမယ်။နေရင်နေနိုင်ရပါမယ်။ Sales Executive အမျိုးသား3ဦးအတွက်လွှတ်တဲ့ရည်ချင်းတွေကတော့ဘွဲ့ရရှိပြီးသူဖြစ်ရပါမယ်။အသက်25နှစ်မှ35နှစ်အတွင်းဖြစ်ရပါမယ်။ဆက်စီ၊ချောစီ၊တာယာ၊ဒါမှမဟုတ်ဆက်ရန်နီးယားနဲ့ပတ်သက်သော marketing လုပ်ငန်းပိုင်းကိုအတွေ့အကြုံအနည်းဆုံး2နှစ်ရှိရပါမယ်။ new market ရှာဖွေနိုင်သူဖြစ်ရပါမယ်။လိုအပ်ရင် net ခရီးသွားလာနိုင်ရပါမယ်။ရုပ်ရည်တန်ပြန်ပြီးအပြောဆိုပြပြရပါမယ်။ office တက်အမျိုးသမီးတက်ဦးအတွက်လွှတ်တဲ့ရည်ချင်းတွေကတော့ဘွဲ့ရရှိပြီးသူဖြစ်ရပါမယ်။အသက်20နှစ်မှ25နှစ်အတွင်းဖြစ်ရပါမယ်။ computer အသုံးပြုနိုင်ရပါမယ်။English are full skill internet email အသုံးပြုနိုင်ရပါမယ်။ရုံးလုပ်ငန်းအတွေ့အကြုံတစ်နှစ်အထက်ရှိရပါမယ်။ရိုးသားစူးစားပြီးပူပေါင်းဆောင်ရွက်နိုင်ရပါမယ်။အမိန့်နာခံတတ်သူဖြစ်ပြီးလိုအပ်ပါကနေခီးသွားလာနိုင်ရပါမယ်။ Driver မျိုးသား3ဦးအတွက်လိုအပ်တဲ့ရည်ချင်းတွေကတော့ပညာအရေးအချင်းအထက်တန်းဆင့်ရှိရပါမယ်။အသက်40နှစ်အောက်ဖြစ်ရပါမယ်။စံမာရေးကောင်းမွန်သူဖြစ်ရပါမယ်။လိုအပ်ပါကနေသူခီးသွားလာနိုင်သူဖြစ်ရပါမယ်။အကျင့်စာရိတ္တကောင်းမွန်သူဖြစ်ရပါမယ်။Auto manual gear မောင်းနိုင်ရပါမယ်။ရှင်မောင်းလိုင်စင်တက်တန်းအနည်းဆုံး3နှစ်အထက်ရှိပြီးရှင်မောင်းကျွမ်းကျင်ရပါမယ်။အမိန့်နာခံပြီးရိုးသားစွာတာဝန်ထမ်းဆောင်နိုင်ရပါမယ်ရှင်။အထက်ပါရာထူးများအတွက်ရှောက်ထားလိုသူများအနေနဲ့ကိုရီးယားဆိုရင်ချင်းရက်ွက်ထောက်ခံစာမိတ်တူ၊ရဲစခန်းထောက်ခံစာမိတ်တူ၊သကောက်စင်းမိတ်တူ၊မှတ်ပုံတင်မိတ်တူ၊သက်ဆိုင်ရာဘွဲ့လက်မဲ့မိတ်တူ
Passport တပုံနှစ်ပုံလုံးနဲ့အတူ2014ခုနှစ်အောက်တိုဘာလ30ရက်နေ့နောက်ဆုံးထားပြီးလူကိုယ်တိုင်လာရောက်ရှောက်ထားနိုင်မှာပဲဖြစ်ပါတယ်ရှင်။ဆက်သွယ်လို့ရမယ့်လိစာကတော့အမတ်လေးမြားစပယ်လန်ပါရမီရိတ်သာရန်ငင်းမြို့နယ်မြစ်စုလမ်းမှတ်တိုင်းဆက်သွယ်လို့ရမယ့်ဖုန်းနံပါတ်တွေကတော့391-6500-80391-6500-625ပဲဖြစ်ပါတယ်ရှင်တကယ်လေးစားအပါတော့မိဘပြည်သူညီကုံမမများရှင်အခုတင်ဆက်ပေးခဲ့တာကတော့အလောက်ကိုင်းခွန်လန်းစီစဉ်ပဲဖြစ်ပါတယ်ရှင်ဒီစီစဉ်ကိုတော့ Tomorrow Up to Date Channel ကနေအပတ်စဉ်အင်္ဂါကြာသပတေးစနေနေ့များမှာထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်ရှင်အလောက်ကိုင်းခွန်လန်းစီစဉ်မှာပါဝင်လူသူများအနေနဲ့ဆက်သွယ်လို့ရမယ့်လေးစားကိုလည်းဒီစီစဉ်ကနေတစ်ဆင့်ပြောကြားပေးတော့မှာပဲဖြစ်ပါတယ်ဆက်သွယ်လို့ရမယ့်လေးစားကတော့အမှတ်139 A မြင့်ဆောင် 181 A မေယူအင်ယာမေယူလန်နဲ့အော့ပစန်နောင်းလန်တောက်ဘုဒ္ဓထောင်မြို့နဲ့ရန်ကုန်မြို့ပဲဖြစ်ပါတယ်ဆက်သွယ်လို့ရမယ့် First Number ကတော့3199333844ပဲဖြစ်ပါတယ်ဆက်သွယ်လို့ရမယ့် Email လေးစားကတော့ updateCH@gmail.com ပဲဖြစ်ပါတယ်ရှင်ဒီစီစဉ်ကိုကြည့်ရှုခွင့်မရလိုက်တဲ့မိဘပြည်သူများအနေနဲ့လည်း SkyNet TV Browser Channel မှာဝင်ရောက်ပြီးတော့ကြည့်ရှုလေ့လာနိုင်မှာကြောင်းကိုလည်းဒီစီစဉ်ကနေတစ်ဆင့်သတင်းကောင်းပါပြောကြားအပ်ပါတယ်ရှင်ကျမတို့ရဲ့ဒီနေ့တင်ဆက်ပေးခဲ့တဲ့အလုတ်ကိုင်ခွန်လန်းစီစဉ်ကိုကြည့်ရှုအားပေးကြတဲ့ချက်ခင်လေးစားအပါတော့မိဘပြည်သူညီကုံမောင်မများအလုံးလေးစိတ်ချမ်းသာခြင်းကိုယ်ဤကျမခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်အားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်